ရွန်စတိန်ဘက်၏တော်တီလာဖလက်ကိုဆရာမောင်ထွန်းသူဘာသာပြန်သောဒို့ဘဝဒို့ကဘာပိုင်6ဒုစရိုက်သမား3ဦးသည်နောင်ဒရကငြိမ်းချမ်းမှုကိုရရှိသွားကြခြင်းဒင်နီ၏တငယ်ချင်းများကရဲဘော်ရဲဘက်ဘဝကိုပြန်လည်တည်ဆောက်ရန်တစ္ဆာဆူကြခြင်းနေသည်ထင်းရုပ်ပင်များအထက်သို့ရောက်သွားခဲ့လေပြီ။မြေပြင်သည်ပူနွေးလာသည့်အတိုင်းညပိုင်းကရေမွေးပန်းများပေါ်၌တွဲလဲခုန်နေကြသောနှင်းသည့်နှင်းပေါက်များသည်ခြောက်သွေ့ကုန်ကြပြီဖြစ်၏။ဒင်းနီသည်အင်ရှိစင်ဝင်၌ထွက်ရည်ထိုင်ကာနေစာလုံရင်းလမ်းပေါ်မှဖြစ်ပျက်သမျှကိုလှမ်းမြော်ကြည့်လျက်ရှိ၏။သူသည်ရှုဖနှက်များကိုချွတ်လိုက်ပြီးခြေထောက်များကိုစင်ဝင်တန်းပေါ်သို့လှမ်းတင်ထားသည်သူသည်ယနေ့နက်အစိုးရထကသူ့အိမ်ကြီးမိလောက်မြင်နှင့်မြေပေါ်မှကောက်ကွင်းနေသောရေပိုက်များကိုတွား၍ကြည့်ရှုခဲ့သည်သူအနေနှင့်နမောနမဲနိုင်လွန်းလာသောတငယ်ချင်းများအပေါ်ထုံးစံတိုင်းဒေါသဖြစ်မိုံများမကဆုံးရှုံးသွားရသောပစ္စည်းအတွက်နှမျောတတမိခြင်းဖြစ်မိသည်တကယ်တော့လဲရုပ်ဝတ္ထုပစ္စည်းသည်စိတ်ပိုင်းဆိုင်ရာတိုးတက်မှုကိုတန်မိုးရှိအောင်ပြုလုပ်ပေးတတ်သည်မဟုတ်ပါလောအိမ်တလုံးငှား၍စားနေနိုင်သောလူတယောက်ဤဘဝပျက်စီးရသည့်အဖြစ်ကိုကသူမတွေးတော့ဘဲမနေနိုင်။ဤလိုအပ်ချက်များသည်စိတ်ဤတာယာမှုကိုဖြစ်စေခဲ့၏။သို့တော်လည်းယခုအခါဤအရာများသည်ပြတ်သုံးသွားခဲ့ရလိမ့်မည်။မိတို့ပင်ဖြစ်စေနောက်ဆုံးကြတော့လည်းသူစိတ်သည်ငโกမူလရှိရင်းဆွဲတိုင်းပုံမှန်အနေထားသို့ပြန်လည်ရောက်ရှိလာသည်။အနည်းဆုံးသူ့ပေါ်၌ပြိနေသည့်တာဝန်များထဲမှအိမ်တလုံးကိုထိမ့်သိမ်းဆောင်းလျှောက်ရခြင်းဒီဟုသောတာဝန်တစ်ခုကတော့ကျော့သွားပြီဟုတွေးကသူစိတ်သူဖြေနိုင်လာခဲ့လေသည်တကယ်လို့ဒီရင်ရှိနေမယ်ဆိုရင်လေငါအနေနဲ့အိမ်လာကကိုမမောနေအောင်ပါပဲဟုတွေးသည်ငါတငယ်ချင်းတွေကလည်းငါကိုပတ်ဆံပေးတာရှိတာနဲ့တိတ်ပြီးကက်ကြမှာမဟုတ်တော့ခုကြတော့ဒီနောင်ဖွဲ့တွေကလွတ်မြောက်သွားပြီးအရင်ကလိုပဲပျော်ပျော်ပါပါပြန်ပြီးနေနိုင်ကြတော့မယ်သို့တော်လေဒင်းနီသည်ရှေ့လျှောက်ပြီးတငယ်ချင်းများနှင့်ပေါင်းသင်းဆက်ဆံရ၌သူ့ဘက်ကစီကန်းကလနာထား၍ပေါင်းသင်းသွားမှသာဖြစ်တော်မည်ဟုသဘောပေါက်သည်ထို့ကဲ့သို့မလုပ်ပါကသူတို့ကသူ့အားလူပြောလူညံတယောက်ဟုယူဆကြပေလိမ့်မည်ထို့ကြောင့်သူသည်အိမ်ရှိစင်ဝင်၌ထိုင်၍သူ့ပေါ်လာ၍နားရန်အားထုတ်နေကြသောရင်ကောင်များကိုလက်တစ်ဖက်ဖြင့်ရမ်း၍ခြောက်ရင်းသူ့တငယ်ချင်းများကသူ၏ခင်မင်မှုအရေးအဝါသားကိုပြန်လဲခိုလုံွက်မပြုတ်မီကြိုပြောထားတဲ့ဒီအချက်များကိုစဉ်းစားစိတ်ကူးနေသည်သူသည်သူတို့လိုသမျှအတွက်အမြဲတမ်းမိခိုရမည်လူတယောက်မဟုတ်ကြောင်းသိတော့အောင်ပြမှဖြစ်လိမ့်မည်ဟုလဲတွေးမိသည်မိစိုးပင်ဖြစ်စေဟိုတစ်ချိန်လုံးကလိုလူတိုင်းကချက်တော့ဒင်းနီဝိုင်းတကားလန်သို့မဟုတ်အမဲသားစာလီတစားနှစားရှိလာသည့်အခါမယမကလိုက်ရှာပြီးအတိုက်ခံရအကျွေးခံရသောဒင်းနီဘဝကိုပြန်၍ရလိုသည့်ဆန္ဒကတော့ပြင်းပြင်းပြပြတောင်းတနေဆဲပင်ဖြစ်သည်အိမ်နှလုံးပိုင်ရှင်တူအနေဖြင့်သူ့ကိုလူချမ်းသာတူဟုအများကထင်ခဲ့ကြသည်ထို့ကြောင့်လည်းသူသည်အမိကောင်းများပါသောပွဲကြီးပွဲကောင်းအရွယ်ဝိုင်းအမြောက်အများကိုလက်လွတ်ခဲ့ရ၏ပီလွန်ပပ်ဘလိုနှင့်ဂျီဇက်စ်မီဒီယာတို့သည်ထင်ရှိရော်ထဲ၌နိုင်ပေါင်းများစွာအိမ်နေခဲ့ကြသည်မင်းညကကြုံခဲ့သောအဖြစ်သည်ကြောက်เสียကောင်းလာသည့်ဖြစ်ရာသုံးဦးစလုံးကိုရောစိတ်ပါပင်ပန်းပြီးအိမ်မောကျသွားခဲ့ခြင်းဖြစ်၏တိုးတော်လဲနောက်ဆုံးတွင်မွန်းတဲ့နေ၏ပြင်းထန်သောအပူချိန်သည်သူတို့၏မျက်နှာများထက်သို့ကျလာသည်ပြောစိတ်များကလည်းသူတို့ကိုယ်ပေါ်တွင်တရွရွလျှောက်သွားနေကြသည်အပြာရောင်ဘွက်ကလုံးငတ်နှကောင်ကလည်းသူတို့ဘေးမြေကြီးပေါ်၌နားကတကြီးကြီးတကြကြဖြင့်ဆူညံစွာအော်မြည်လျက်ရှိကြသည်ထို့ခါအိပ်ပျော်နေရမှလန်နိုးလာကြသည်သို့တော်လဲလွတ်လွတ်ကျွတ်ကျွတ်နိုးလာခြင်းမဟုတ်အိမ်မုံဆုံးမွားတာဖြစ်သည်သူတို့လူစုလွတ်လွတ်ကျွတ်ကျွတ်နိုးလာခြင်းမှာသူတို့အိမ်နေသောခြုံတစ်ဖက်၌ပျော်ဝဲစားထွက်လာသည့်အဖွဲတစ်ဖွဲကနေရယူပြီးနိလေစာချင်းကြီးကိုဖွင့်လိုက်သောအခါချင်းထဲမှအစားတောက်များ၏အနံ့မျိုးစုံသူတို့ထံရောက်လာ၍ဖြစ်သည်သူတို့သည်နိုးလာလျင်နိုးလာခြင်းထထိုင်ကြသည်ထို့နောက်သူတို့ရင်ဆိုင်နေရသည့်ပြဿနာကိုသတိရလာကြလေသည်
မိရဘလို့ဖြစ်ပြီးဆလောင်တာလဲဟုတ်ပြီလောငါစိတ်မကောင်းတဲ့ဖြစ်မိသည်မိစုမြအဖေမပေးနိုင်ကြချင်ငါတို့သုံးယောက်အခုလောလောဆယ်တခြားတစ်မြို့ကိုသွားပြီးခဏတစ်ဖြုတ်လောက်နေရင်ကောင်းလိမ့်မယ်ဆိုကြပါစို့ဝဆံမီမြို့နယ်စလိုက်နက်ကစ်မြို့တွေကိုပေါ့အဲ့မြို့တွေဟာနေထိုင်လို့ကောင်းတဲ့မြို့တွေပဲဟုတ်ဂျီဇက်စ်မီဒီယာကပြောသည်ပြီလောငါအိတ်ကတ်ထဲမှာဘရာစီယာကိုထုတ်လိုက်ပြီးနူးညံ့သောအသားပေါ်ကိုလက်ချောင်းလေးများဖြင့်ပွင့်နေပြန်သည်ထို့နောက်ဘရာစီယာကိုနေရောင်တွင်ထောင်းကြည့်သည်အဲ့ဒါလို့လှုပ်လိုက်ရင်ပြဿနာကိုမရှင်းမဲအချိန်ဆွဲနေတယ်လို့ဖြစ်သွားမှာကွဟုသူကပြောသည်ငါတို့အနေနဲ့သတ္တမီးတွေကဖေးစီသွားပြီးတောင်းပန်တယ်လို့ဒီနေ့စီသွားပြီးကိုမကိုဝန်ခံလိုက်ရင်အကောင်းဆုံးဖြစ်မယ်လို့ထင်တာပဲအဲ့ဒါဆိုရင်သူ့အနေနဲ့စိတ်ဓိခယုံကလွဲပြီးဘာမှပြောနိုင်မှာမဟုတ်တော့ဘူးပြီးတော့ဟော်ရီဘရာစီယာကိုမစ်မော်ရီတက်လက်ဆောင်ဖြစ်ပေးနိုင်တယ်သူ့တငယ်ချင်းများကသဘောတူကြောင်ခေါင်းငိတ်ပြကြသည်ပြီးလွင်မျက်လုံးများသည်ပျော်ဝဲစားထွက်လာသည့်အဖွဲ့စီသို့ရောက်သွားသည်အထူးသဖြင့်နေ့လယ်စာထည့်ထားသောချင်းကြီးစီမှမခွာနိုင်ထူချင်းထဲမှလာနေသောကြောက်ဥကြောနှံ့သည်ဆွဲဆောင်မှုအပြည့်ရှိနေသည်ပြီးလွင်နှခေါင်းသည်ယုံတကောင်း၏နှခေါင်းတပွဲရှုံ့ချီပွားချီဖြစ်နေသည်ပြီးတော့သူအတွင်းနဲ့သူပြုံးသည်ကဲတငယ်ချင်းတို့ငါဟူပနာလမ်းလျှောက်လိုက်အောင်မယ်တိတ်မကြပါဘူးမင်းတို့ ਨੇ ကြောက်ချင်းသားမှာဆုံကြတာပေါ့အခုတော့မှာခဲ့ပြသည်ဖြစ်နိုင်ရင်ချင်းကိုတော့မယူပါနဲ့ပြီးလွန်ထိုင်ရမထပ်ပြီးတစ်ပင်ခြုံပင်များကြားမှာတိုးဝေသွားနေသည်ကိုပက်ဘလိုကကြည့်နေသည်သူသည်ပျော်ဝဲစားထွက်လာသည့်အဖွဲနဲ့နေလေစာချင်းကြီးရှိရာနေရာနဲ့အလံမဝေးလာတော့တောင်ဘက်သို့ဥတီသွားနေခြင်းဖြစ်သည်အတန်ကြသောအခါခွေးတကောင်ဟောင်းတန်းကြက်ဖတ်တကောင်တွင်တန်းဆူရှရှရည်တန်းကြောင်တကောင်မန့်ဖီတန်းအလံတကြားအော်လိုက်သည့်အတန်တန်းစသည်များကိုစက်တိုက်ကြရသည်ဤတန်များကြရသောအခါပက်ဘလိုနှင့်ဂျီဇက်စ်မီဒီယာတို့အဖို့အဆမ်းမဟုတ်တော့လဲပျော်ဝဲစားအဖွဲအတွက်အလွန်အံ့ဩစရာကောင်းပြီးဆွဲဆောင်မှုအပြည့်ရှိသောအရာများဖြစ်နေသည်ပျော်ဝဲစားအဖွဲ့မှာယောက်ျားနှစ်ယောက်နဲ့မိန်းမနှစ်ယောက်သည်ချင်းောင်းကြီးကိုထားခဲ့ပြီးအတန်မျိုးစုံလာနေရဘက်သို့အပြေးလွာထွက်သွားကြလေသည်ပက်ဘလိုနှင့်ဂျီဇက်စ်မီဒီယာတို့သည်ပြည်လွန်မှာခဲ့သည့်စကားကိုယိုသေးလေးစားစွာလိုက်နာကြသည်သူတို့သည်ချင်းကြီးကိုမယူတို့တော်လဲချင်းကြီးထဲမှပစ္စည်းများသည်သူတို့အုတ်ထုတ်များနှင့်ရှက်အင်းကြီးများအတွင်သို့ရောက်ကုန်ကြသည်မွန်လယ်ပိုင်း၃နာရီထိုးခန့်တွင်နောင်နာရနေကြသောလူသုံးယောက်သည်ဒင်နီအိမ်စီသို့ခက်ဖြည်းဖြည်းလျှောက်လာနေကြသည်သူတို့လက်များထဲတွင်ငိမ့်ချမ်းရေးကန့်လန့်ရန်အတွက်ယူဆောင်လာသောလက်ဆောင်ပစ္စည်းများဖြင့်ပြည့်လျက်ရှိသည်လက်ဆောင်များမှာအမဲဆုံးလာ၏လိန်မော်သီးများပန်းသီးများငပြော်သီးများတတိယပလင်းများဝက်ပေါကြောင့်ညက်ထားသည့်ပေါင်ပုံများကြက်ဥကြောင့်ညက်ပေါင်ပုံများဆိုရာပလင်းများအာလူးကျော်အိမ်များနှင့်စနေအထူးတို့ evening sports သတင်းစာတဆောင်တို့ဖြစ်ကြသည်သူတို့လာနေကြသည်ကိုဒင်နီကမြင်သည်သူသည်မမတ်တောင့်တောင့်ရက်ကသူပြောဖို့စဉ်းစားထားသည့်စကားများကိုပြန်၍သတိရအောင်အားထုတ်လျက်ရှိသည်သူတို့သည်ဒင်နီရှိရောက်လာသောအခါခေါင်းငိုက်ဆိုင်ချ၍ရက်နေကြသည်သူတို့ကိုဒင်နီကခွေဝဲစားတယ်တခိုးတွေဟုစီ၍ခေါ်သည်သူတို့၏အမေများကိုနွားမကြီးတွေဟုနာမည်ပေးပြီးသူတို့၏အဖေများကိုတိုးနာကြီးတွေဟုနာမည်ပေးသည်ပြီးလွန်ကသူကင်လာသည့်အိတ်ကိုဖွင့်ပြီးအထဲမှအသားညက်ပေါင်ပွင့်များကိုပြသည်ဒင်နီကမိတ်ဆွေအပေါင်းအသင်းများအပေါ်တွင်ယုံကြည်မှုမရှိတော့သူ၏ယုံကြည်မှုများမှာအပေါင်းအသင်းများ၏အနှင်းချေဖြည့်ဆည်းခံခဲ့ရပြီပြောသည်ဆက်၍ပြောရန်ချွတ်တင်စဉ်းစားထားသည့်စကားများကိုပြန်တွေးနေခိုင်ပက်ဘလိုကသူရင်ပတ်အတွက်၌ဝတ်ယူလာသောကြက်ဥပြုံများကိုပြလိုက်သဖြင့်ဘာတစ်ခုမှစဉ်းစား၍မရတော့ပဲဖြစ်သွားသည်သို့တော်လည်းဒင်းနေသည်ချက်ချင်းပြန်၍အိန္ဒြေဆဲကရှေးဘိုးဘွားပြပြန်လက်ထက်ကအမျိုးသားအမျိုးသမီးများ၏စိတ်နေစိတ်ထားမြင့်မြတ်မှုနှင့်အကျင့်စာရိတ္တကောင်းမွန်ကိုတတိကြီးလျှောက်ပြောပြန်သည်ပြီးလွန်ကသူ့အိတ်ကတ်ထဲမှပန်းရောင်ဘရာစီယာကိုထုတ်၍မြှောက်ပြသည်ဘရာစီယာသည်သူ့လက်ထဲတွင်တွဲလောင်းထို့ကဒင်းနီသည်
အားလုံးကိုမေ့သွားပြီးစင်ဝင်တွင်ထိုင်ချလိုက်သည်သူတငယ်ချင်းများကလည်းသူနှင့်အတူရော့၍ထိုင်လိုက်ကြပြီးသူတို့ယူလာသည့်အထုပ်များကိုဖြီးကြသည်အစားအစာများကိုစားစားတွင်စကားမပြောကြမတင်မကျရှိနေသည့်ပုံမျိုးဖြင့်စားတောက်နေကြခြင်းဖြစ်၍တာယာမှုမရှိနောက်တစ်နာရီခန့်ကြာသောအခါနေမှုထိုင်မှုအသားကျလာသည်ထို့အခါဒင်နီကမိကဘလို့ဆက်လောင်တာလဲဟုမေးသည်ငါတို့လည်းမသိဘူးဟုပြည်လွန်ကဖြေသည်ငါတို့လည်းအိပ်ပျော်သွားရောမိထလောင်တာပဲငါတို့ကိုမုန်းနေတဲ့ရန်သူတွေရှိချင်ရှိနေမှာငါကတော့ဒီကိစ္စမှာဖျားသခင်တော်ပါခြင်းပါလိမ့်မယ်ထင်တယ်ဟုပပ်ဘလိုကပြောသည်ဖျားသခင်အနေနဲ့အဲ့ဒါလို့မလုပ်ဘူးလို့ကဘသူကပြောနိုင်မှာလဲဟုဂျီဇပ်စ်မေရီယာကဝင်ပြောသည်ပီလွန်ကမစ်မော်ရီအတွက်လက်ဆောင်ပြောကသူ့လက်ထဲကဖရာစီယာကိုဒင်နီအားလှမ်းပေးသည်ဒင်နီကတော့မတုံမလုံနှုတ်ဆက်လျက်ရှိသည်သူသည်ဖရာစီယာကိုမတင်ကားသောမျက်လုံးများဖြင့်ကြည့်နေသည်အဲ့မိမကလက်ဆောင်ပေးရမယ်မိမတယောက်မဟုတ်တော့ဘူးကွဟုပြောသည်ငါတို့အနေနဲ့မိမတွေကိုပူးချိတ်အိတ်တွေပေးပြီးကတ်နေကြတာများတယ်ဟုဆိုသည်အိမ်တလုံးနဲ့ပိုင်သည့်လူတယောက်ဖြစ်သောရောက်သွားချိန်မှစ၍သူနှင့်မစ္စမော်ရီတို့၏ဆက်ဆံရေးမှာ ATA ဆက်ဖြစ်သွားသည်ကိုတငယ်ချင်းများအားဖွင့်မပြော။ဘာပဲဖြစ်ဖြစ်ပေါ့လေ။ငါဖရာစီယာကိုတင်ထားမယ်။ဟုထပ်ပြောသည်။တနေ့ကျရင်အခြားမိန်းမတယောက်တို့အသုံးဝင်ခြင်းဝင်ပါ။ညမိုးချုပ်၍အမောင်ရေများကျလာသောအခါသူတို့အလုံးအိမ်ထဲသို့ဝင်ကြပြီးမိမွေးကြသည်။ဒင်နီကသူတငယ်ချင်းများကိုခွန့်လွှဲကြောင်းတက်တည်ပြသည့်အနေဖြင့်စပြက်ဝိုင်းနှင့်အိတ်ခံသည်သူတို့သည်ပြန်လည်တိဆောက်လိုက်သည့်ဘဝတစ်ထဲတွင်အလွယ်တကူပင်အသားကျသွားကြသည်မစ်မော်ရီရဲ့ကျမ၏သေးကုန်တာကတော့ဆိုးတယ်နော်ဟုပီလွန်ကထင်မြင်ချက်ပေးသည်တနင်္လာနေ့ကျရင်သူကျမနာရာစဉ်ထောက်ဝယ်လိုက်မယ်ဟုဒင်နီကပြောသည်ပီလွန်ကပြုံး၍မစ်ဆိုတိုရဲ့ကျမတွေကတော့မနှိပ်ပါဘူးဟုပြောသည်ငါကမစ်ဆိုတိုကိုပြောတယ်ခမရကျမတွေကိုရောက်သားခွင့်ကျွေးဖို့လိုတယ်လို့ဒါပေမဲ့သူကငါပြောတာကိုလုံးဝခရုမဆိုင်ဘူးသူတို့ဒီစပြက်ဝိုင်ကိုတောက်ကြသည်စပြက်ဝိုင်မှာသူတို့ရဲ့ရေဘရေဘစစ်ကိုပြန်လည်ရှင်းတန်းလာဖို့အတွက်တော့လုံလောက်သည်တငယ်ချင်းအပေါင်းသင်းရှိရတော့ကောင်းတယ်ကွဟုဒင်နီကပြောသည်တငယ်ချင်းအပေါင်းဖို့တယောက်မှမရှိပဲတယောက်တည်းစပြုတ်ဝိုင်တောက်နေရမယ်ဆိုရင်ဘလောက်များထိကျနိုင်လိမ့်မလဲအသားညက်ပေါင်းပေါင်းကိုတယောက်တည်းစားရရင်လည်းအထူးတူပဲဟုပြည်လွန်ကဖြည့်စွက်ပေးသည်ပက်ဘလိုကတော့အိမ်မီးလောင်ခြင်းသည်ကောင်းငင်ပုံနဲ့အဆက်ဆက်ရှိနေသည်ဟုတန်လျာဖြစ်စေကမ္ဘာလောကအလုံးမှာမင်းတို့တငယ်ချင်းမျိုးကနည်းနည်းပဲရှိမယ်ဒီလိုကောင်းတဲ့လူမျိုးကြတော့ဘယ်တော့မှများများဆဆမပေးဘူးကွဟုပြောသည်ဒင်းနီသည်သူတငယ်ချင်းများ၏လေလုံးမိုးလုံးနှင့်လှိုင်းလုံးများအောက်သို့နစ်မြုပ်မသွားမီတတိပေးစကားတစ်ခွန်းပြောသည်မင်းတို့အားလုံးကိုငါပြောထားမယ်ငါအိယာဘော်ကိုတော့တကောင်းမှတတ်မရဘူးငါအိယာကငါတယောက်တည်းပဲအိမ်မယ်ဘသူ့ကိုမှခွဲဝေမပေးနိုင်ဘူးညီသူကမှဖွင့်အားရမပြောကြတော့လဲလေဦးစလုံး၏စိတ်ကသူတို့အားလုံးဒင်နီအိမ်၌နေကြရတော့မည်ဟုသိနေကြသည်ပြည်လွန်ကအလွန်စိတ်လက်ပေါ်ပါသွားရန်ဖြင့်တပြင်းချသည်အိမ်လာကအတွက်ပူစရာမလိုတော့အကျွေးဆက်ရမည်တာဝန်လည်းလုံးဝမရှိတော့အခုချိန်မှစ၍သူသည်အိမ်ငါတယောက်မဟုတ်တော့ဧည့်သည်တယောက်ဖြစ်သွားပြီသူစိတ်ထဲတွင်မီးလောင်ခြင်းကိုကြိတ်၍ကျေးဇူးတင်လျက်ရှိသည်ငါတို့အလုံးအတူနေကြရရင်တော့တိတ်ကိုပြောမှာပဲတင်းနီယာဟုပီလွန်ကပြောသည်ညတိုင်းငါတို့လူစုမိဖို့ဘေးမှာထိုင်တို့မိတ်ဆွေတငယ်ချင်းတွေလားလေကြတခါတလေမဖြစ်ဆွေဖြစ်တဲ့ဘောနဲ့ဝိုင်းနေပါလေတော့ဟုတ်လားကွာထို့အခါအယူမှုကျေးဇူးတင်နေသော Jesus Media ကအစဉ်ချင်းကင်းမဲ့သောဂရုတစ်ခုကိုပေးသည်ရှင်ကဲ့သို့လှုပ်လိုက်ခြင်းသည်စပြုတ်ဝိုင်းကြောင့်ဖြစ်၏ဟောရီအိမ်ထဲမှာဒင်နီအတွက်အစားအစာအမြဲတမ်းရှိနေအောင်လုပ်ပေးရမယ့်တာဝန်ကိုငါတို့ကယူရမှာပေါ့ဟုတ်သူကစိတ်အားထက်သန်စွာပြောသည်
ငါတို့ကတို့တငယ်ချင်းကိုဘယ်တော့မှမငတ်စေရဘူးဟုကြုံဝါလိုက်သေးသည်ပီလွန်နဲ့ပက်ပလိုကအလန်တကြားမှုတ်ကြည့်သည်သို့တော်လဲဂရီစကားကပြောပြီးနေပြီအလွန်လှလအလွန်လှပပြီးအလွန်ရရောသောစကားဖြစ်ပါ၏ဤစကားမျိုးကိုမိသူကမှဖြတ်စီနိုင်မည်မဟုတ်သို့တော်လဲသူစကားပြောပြီးတွင်ပြောသူဂျီဇက်စ်မီဒီယာကိုတိုင်သူစကား၏အတိုင်းအတာပမာဏကိုကောင်းစွာနားလည်နေသည်သူတို့အဖို့မျှော်လင့်စရာဆို၍တခုတည်းသာရှိတော်၏အချမ်းမို့အခုဂျီဇက်စ်မီဒီယာပြောလိုက်သည့်စကားကိုဒီနီမေ့သွားရမည်ဖြစ်သည်ခက်ပြီဟုပီလွန်ကတယောက်တည်းကြိတ်၍တွေးသည်တကယ်လို့သာဒီဂရီအတီဖြစ်သွားရင်ဒီလောက်ကအင်လာကတည်းအများကြီးဆိုးမှာကျွန်ခန်းနေရမယ့်အလုပ်ပါလားငါတို့သစ္စာပြုတဲ့ဒီနီဟုပြောသည်သူတို့သည်မျက်ရည်များဝိုင်းကမိဖို့ပေး၌ထိုင်နေကြသည်တယောက်ပေါ်တယောက်ချစ်ခင်ကျင်နာသောစိတ်သည်များစွာကြီးမားပြင်းထန်လျက်ရှိလေသည်ပက်ဘလိုကသူ့မျက်လုံးထဲ၌ပြည့်နေသောမျက်ရည်များကိုလက်ခုံဖြင့်ပွ့၍တုပ်လိုက်ပြီးပီလွင်၏လေဆံကိုလိုက်၍ငါတို့အားလုံးစုပြီးဒီအိမ်မှာအတူတူနေကြရင်တိတ်ကိုပျော်ကြမှာပဲဟုပြောလေသည်